စွန့်ပြစ်ရေးဆိုတန်းစင်စနစ်တည်ဆောက်နေတဲ့ကာလမှာဆက်ယုံကိုပုံမှန်အတိုင်းလေပတ်ခွင့်ပေးစေချင်တယ်လို့အရေးချက်ဆက်ယုံလုပ်ငန်းရှင်တွေကပြောပါတယ်ဦးထွန်းတို့သိရတဲ့ရင်ပြပို့ထားပါရှင် အရင်နဲ့စားတော့ကုန်ထုတ်ဆက်ယုံတွေကနေထွက်ရှိတဲ့ရေစုတွေဟာမြစ်ချောင်းအင်းရယ်လူတွေရက်ွက်အနီးတို့မှာပြန့်နှံ့ပြီးတော့ပတ်ဝန်းကျင်တဲ့လူတွေရဲ့ကျမ်းမာရေကိုထိခိုက်မှုရှိနေပါတယ်ဒီလိုထိခိုက်တဲ့ဆက်ယုံတွေကိုလက်ရှိလေပတ်မှုရဆိုင်ထားပြီးစွန့်ပြစ်ရေစုတန်းစင်စနစ်တည်ဆောက်ဖို့တက်ဆိုင်ရာကစီစဉ်နေတာပါစွန့်ပြစ်ရေစုတန်းစင်စနစ်ဟာအကုန်အကျများပြီးတော့တည်ဆောက်
ဘူးပေါ့။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဝန်ထမ်းအခုဆိုနလားရှိဘူးဝန်ထမ်းတွေဟိုကုဟိုလာစားပေးထားတာ။နော်နောက်တစ်ခါကျွန်တော်တို့ရဲ့ဟိုအကြောင်းဝယ်အကုန်ပြတ်တာပေါ့။တမန်လက်စစ်စံပုံစံတကယ်လို့လုံးလာနေမလို့ရဘူးပေါ့။နောက်တစ်ချက်ကတည်ယူပြီးမှဝယ်လွယ်လဲ။တမန်အချင်းကြလဲပိုက်ဆံပုံများလဲ။လက်ရှိတနင်္ဂနွေလုံးမှာလိုင်စင်ချထားပေးတဲ့အရက်ချက်ဆက်ယုံ82ယုံရှိပြီးတနင်္ဂနွေလုံးမှာရေစိုးတန့်စင်စနစ်တက်စင်ထားတဲ့အရက်ချက်ဆက်ယုံကတော့၄ယုံပဲရှိတယ်လို့တရားစတာနဲ့တဘောပေါ်ဝင်ချက်ထိုင်ဝင်းထနာကပြောဆိုပါတယ်ကျွန်တော်တို့ဒါဒီရေစိုးစွန့်ပစ်တဲ့ဆက်ယုံတယုံကနေသူစွန့်ပစ်မဲ့ရေဒီဟို temperature ဒီဥမာအဖြစ်သူဒီဆက်ယုံဥမာအရက်ချက်ဆက်ယုံမှာသူအသုံးပြုနေတဲ့ရေဒီရေစိုးအဖြစ်သူစွန့်ပစ်ရေဒီဒီ temperature ဒီတမန် temperature မဟုတ်ဘဲနဲ့အလွန်မြင့်နေမယ်ဟလာတအားကိုပူနေမယ်ဆိုရင်ဒါကိုဓာတ်ရိုက်မြင့်ချောင်းကန်ကိုစွန့်ပစ်မယ်ဆိုရင်ဒီမှာရှိနေတဲ့သတ္တဝါတွေခရီးစနစ်တွေထိခိုက်ပျက်စီးနိုင်တာလည်းဖြစ်ပါတယ်စွန့်ပစ်ရေစိုးတွေကြောင့်ပတ်ဝန်းကျင်ထိခိုက်မှုရှရှရင်းနဲ့ပတ်သက်ပြီးအလုံးဆွေးနွေးပွဲကိုရန်ကုန်မြို့ကုန်တယ်ဆက်မှုအသင်းချုပ်မှာအောက်တိုဘာ23ရက်နေ့တာကျင်းပခဲ့ပြီးအရေးချက်ဆက်ယုံလုပ်ငန်းရှင်တွေနဲ့အတူတရားစတာတဘာဝပတ်ဝန်းကျင်ထိုင်းနေဝန်ကြီးဌာနကျွမ်းကျင်ပညာရှင်တွေတက်ရောက်ပြီးတော့ဆွေမျိုးရေစိုးကြောင့်ပတ်ဝန်းကျင်ထိခိုက်မှုရှော့ချရေးအတွက်နေလန့်တွေကိုအကြံပြုဆွေးနွေးခဲ့ကြပါတယ်ကျွန်တော်ထွန်းထွန်းသိမ့်ပါ